ဒီပုံစံရတဲ့အကြောင်းအရာကြောင့်အခုဒီလိုတပါမှာပေါ့နော်အစစ်ပေးတွေအစစ်ပေးတွေရောဂါကဆူတွေလည်းအကြောင်းနေတဲ့ဒီလိုအခြေခံလာပါတယ်။ငွေတွေရောဘဝဟာဆိုလို့ရှိရင်လူ့ဘဝမှာဘဝမှာသူတို့ရဲ့အခြေအနေသူတို့ရဲ့အိမ်မှာသူတို့ရဲ့အနာဂတ်ဘာဆိုလို့ရှိရင်လည်းပဲပျက်စီးသွားတယ်ဖြူပြင်းတယ်ဖြစ်စီးသွားတယ်ဆိုတဲ့အကြောင်းကိုပြောချင်တာပါ။ငွေတွေရောဘဝကိုဒီအကြီးဝယ်ခွက်လေးနဲ
ဒီမှာတွေ့ရဖြစ်နေတယ်ဖြစ်နေတယ်ရှင်ထားတာကသူ့ရဲ့အိမ်မက်တွေသူ့ရဲ့ဖြစ်နေဆန္ဒတွေကတော့အခုအချိန်ဒီလိုမျိုးကဆူရောပါနေတဲ့အကြောင်းတွေများတဲ့အချိန်မှာမဖြစ်နိုင်ဘူးဖြစ်လာနိုင်တဲ့အတွက်သူတို့ရဲ့အစာသူတို့ရဲ့အစာသူတို့ကိုအရန်ကမှအမျိုးအမျိုးမလဲနော်အရန်ကိုကိုချင်းဆိုင်ရအနေနဲ့ဒီလိုဆွဲထားရချင်ပါတယ်အဲဒီအကြောင်းတွေကိုအမှတ်ပြုတာတွေတိတိပြပြပါလို့ဒီလိုက
자리에서 생긴 게 전대가 비치나요? 비치나요? 아니요.